ကျင့်ပင်တဲ့တနိုင်းဒီတို့လမ်းမပေါ်မှာမုံမောင်မြို့နယ်ထဲမှာဒီရပိုင်အတွင်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေတာခန်တွင်ねကချင်လွတ်လပ်ရဲ့အဖွဲ့ KIU ခုခံတိုက်ပွဲတိုက်ပွဲဖြစ်ပွားစဉ်နဲ့တိုက်ပွဲဖြစ်ပွားပြီးနောက်ပိုင်းတွေမှာစစ်ကောင်စီတပ်ကပြစ်မှတ်တက်တက်မတ်မတ်မရှိဘဲလက်နက်ကြီးလက်နက်ငယ်တွေကိုရန်တမ်းပစ်ခတ်ခဲ့တာကြောင့်ပြည်သူတွေစိုးရိမ်နေကြရပါတယ်။ဆုံးဖြစ်ကလည်းနေချင်းနေငယ်တွေနဲ့တာဝန်ကြီးကိုရန်တမ်းပစ်နေတဲ့သတင်းတွေကြားပါတယ်။လူလူထုလည်းသူတို့ရဲ့ယူပါတင်မှာတော့အခုတတိကတော့ဘာမှအဆူရင်ကြားတော
ကျွန်တော်တို့ရဲ့ဒီနေ့ကျတဲ့အကြောင်းတွေကတော့ကျွန်ကြားလာတာကြားပြရပါတော့ခင်ဗျာအနိုင်လီတို့လမ်းဖက်ကတိုက်ပွဲကတော့စစ်ကောင်စီရဲ့ရင်တန်းတွေဝင်လာတဲ့အတွက်တိုက်ခိုက်ခံရရဖြစ်ပြီးထိခိုက်ဒဏ်ရာရရှိတာတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်ပြည်ခတ်မှုမိုင်းခွဲတိုက်ခိုက်မှုတွေဖြစ်နေတာကငားရဲ့နှီးပါလောက်ရှိပြီဖြစ်ပါတယ် စစ်တင်မာလာ30ရက်နေ့မနက်ပိုင်းမှာလဲမုံမောင်မြို့နယ်ထဲကကြောက်စခန်းနာမှာစစ်အင်အား2ချက်လာတဲ့စစ်ကောင်စီရဲ့စစ်ကြောင်းကိုကိုင်အေတိုက်ခိုက်ခဲ့ပြီးနောက်နှစ်ဖက်ကြားတိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်တင်မာလာ29ရက်နေ့တုန်းကလဲမုံမောင်မြို့နယ်စိန်လုံးအတက်လမ်းခွဲကယင်ထင်းရဲစခန်းအနီးမှာမိုင်းတလုံးပောက်ကွဲခဲ့ပြီးစစ်ကောင်စီဘက်ကတုံးအောင်ထက်မှနဲ့ထ